ဒီနေ့ကျွန်တော်မွေးနေ့အတွက်လေးဆန်ဦးရဲ့လေးဆန်လေးကိုအစာကျွေးဖို့အတွက်ဒီနေ့မလာစီမှာစိတ်လာဝရပါပဲလေကြီးလက်ခဲ့ပါ ဒီကတော့ကျွန်တော်ဝင်နေကြတဲ့ကျွန်တော်ချက်တဲ့34လေးကိုစားတော့ဒါလူကျန်တာပါပြန်လိုက်ကြည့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 ်လိ
တို့ရပြီခက်တော့ကလေးဖြစ်ပါတယ်သူတို့ရအပြောင်းသူလို့ဘာစားတယ်လဲနေကြပြီလို့စားတယ်ကျွန်တော်ပြည့်လို့လည်းလည်းမေးတယ်ကတော့ဆက်ကျွေးမိသားစုဖြစ်ပါလေ။ဟုတ်။ကျောစုကလေးလေးကမွေးထားတာတလားလေးရှိသေးတယ်။ဟုတ်ပါသလား။မင်းမင်းအမောက်လေး။အတလားသားလေးပဲရှိသေးတယ်။အဲ့တို့မိသားစုလေး။ဆက်ဆရာလေးရေနော်။ဘာဖြစ်ပါ ngày mai ရှိတာရှိတာပါဒါကိနမြဖွွေးဖွွေးဟမ်ဘောပြကလောင်ပြကလောင်ကဲဖွွေးတယ်เนาะကျွန်တော်ဖွွေးတဲ့တွေ့ရခွင့်ရပြီဖွွေးရေကျွန်တော်တော့ဘာလဲပြကလောင်ကိနမြဘာလဲပြကလောင်ပြတော့ထွက်လို့ပြရတယ်တော့ပြရတယ်ထွက်တယ်ထွက်တယ်အဲ့ဒါကြောင့်ဩဘောရစစ်တယ်ဖွွေးတယ်ဒီမှာဖုတ်ဖို့ရပါဘုရားအထီးရပြရမှာဖုတ်ဖို့အကောင်းပါဘုရားကလောင်းအထီးရဖုတ်ခွေးရမှာပေါ့နော်ဆစ်ဆရာတို့စနေဘုံဆိုတော့ကျွန်တော်တို့ရဲတဲ့ဒီထဲမှာကြီးပြီးအပိခဲ့တဲ့ကျွန်တော်တို့ကျဲချက်တဲ့စနေဘုံကိုဒီအတော့ရှိရတဲ့ဒီပြများအားလုံးလည်းကျေးဇူးများရှိပါတယ်။ကျွန်တော်တို့တော့ရည်ရ